အားလုံးပဲမင်္ဂလာပါခင်ဗျာအနေကချန်နယ်ကနေကြိုးလိုက်ပါဒီနေ့မှာတော့ဆိုလဲပင်းရဲ့အပိုင်း19တင်ပြတော့မှာဖြစ်ပါတယ်အဲဆိုဘလူးလေးကိုစားလိုက်အောင်ဒီလိုနဲ့စောင်းညင်ကရုတ်တရက်လင်းနေကြီးပေါ်လာပြီးတော့စနစ်မြစ်တစ်ခုစီကိုရောက်သွားခဲ့ပါတယ်အဲ့မှာမိတ်ဆက်အုပ်လိုက်ကြိုတွေ့ရပြီးတော့ဒါကကဘာမြေမဖြစ်နိုင်ဘူးဒီလိုမျိုးနတ်တငယ်တွေမင်းသားတွေဘလူးတွေရဲ့ပြီးတော့အခြားသားရဲ့ကောင်တွေကျေးဝါကသာတခါရဲ့ဥစ္စာကြီးထွက်လာလိုက်လို့ကတော့လူသားရဲ့ဆိုရင်ခဏတော့ခံမှာမဟုတ်ဘူးပြီးတော့သူတို့လိုက်နေရလူသားတွေကိုမဟုတ်ဘူးလက်နက်တွေတိုက်ခိုက်တန်တွေစစ်ဝတ်တန်စာအပိုင်းစာတွေကလေထဲမှာပြည့်နေရောတာပဲပြီးတော့စစ်သွေးကြတဲ့နေရာနေအော်ဟင်းငူကျွေးတဲ့နေအဖြစ်ပြောင်းလဲသွားတဲ့အလေရောက်စစ်မြေပြင်ကသူချောင်းဆစီရောတာပါပဲသူတို့ကတိုက်ပွဲကိုဥဆောင်နေပေမဲ့အဆုံးသက်ကိုရောက်ခံနေလေတာရဲကောင်တွေကဒါကဘင်းရဲ့ပိုင်းနဲ့ပဲပြီးတော့ရိတ်တွေကိုနှုတ်နေရရောဒါဆိုရင်သူကရိတ်တွေရဲ့ဘင်းရလားမောင်တော်ရဲတွေကအသေးခံတိုက်ခိုက်ကြရတယ်ဒါပေမဲ့အသေးဆုံးမှုကသူတို့အတွက်ဆုံးသက်မဟုတ်ခဲ့ဘူး။တေဆုံးသွားတဲ့တာရဲတွေကပြန်လဲရှင်သန်လာပြီးတော့ငွေရောင်စစ်တီတွေစီကိုပြန်လဲပြီးတော့ဥတီသွားကြတယ်။အနဲ့ရောင်နဲ့ငွေရောင်စစ်တီတွေကစစ်ပွဲမှာပြင်းပြထန်ထန်ကိုလုံးထိနေကြတယ်။ပေါက်ကွဲမှုတွေရောသူတို့ရှိနေတဲ့မြေပြင်တွေကပါတုံးလုံးနေကြတယ်။ငွေရောင်စစ်တီတွေကစစ်ပွဲကိုနိုင်လူနီးပါးမှာပဲနောက်တဲ့စစ်ပွဲတစ်ခုကထပ်ဆလာပြန်ပါတယ်။တစုံတရာရောက်ရှိလာမှုကအခြေအနေကိုပြောင်းပြန်လှန်ပြစ်လိုက်ပါတယ်။အောင်နိုင်မှုကအရေးအကရင်းနဲ့သူ့ရဲ့မောင်သားရဲတွေရဲ့တစ်ဖက်ကမ်းလိုရောက်နေပါပြီ။ငါရင်ကြီးမှတဲ့မန်နန်ကိုခန်းစားမိနေတယ်။စောင်းညူကအထဲမှာမလားဒီမန်နန်ကစောင်းညူရဲ့ဟာမဟုတ်ဘူးအဲ့ဆိုဘသူဟာလဲတရင်တစ်ထက်ဟုတ်လားနောက်ဆုံးတော့ကိုလာဟာလာတွေကအမှန်လားဆိုတော့ကြည့်ရတာပေါ့ငါမစ္စတာဆောင်းကိုအကျွေးဆက်ဆရာရှိသေးတယ်စောင်းညူပြောဘူးလားတထက်မြေရောက်ခန်းကိုရှင်းလင်းခဲ့ရသူမဟုတ်ဘူးတဲ့အဲ့ဒါဆိုဘာလို့သူဒီနေရာကိုပြန်လာရတာလဲဒါကတက်ဆိုင်မှုသက်တော့မဖြစ်နိုင်ဘူးဒါကဘာလဲငါလူသားတွေကိုဒီနေရာကိုမပေးဖို့မိလိုက်ပါဘူးဒါကနောက်ထပ်မမျောလင်းထားတဲ့အခြေအနေလေးတစ်ခုပါပဲငါတက်ဖိတ်ကြားနေရလားဒါမှမဟုတ်အဲ့ဒီမောင်သားရဲ့တကယ်စကားပြောလိုက်တာလားသူကလူသားတွေရဲ့စကားကိုပြောတတ်တယ်လားတိတ်ဆန်းဘသူကဘယင်ကိုအိတ်နေတဲ့အချိန်မှာလာနောက်ရှေ့ရေးရလဲဟိုကစောင်းညုံမလားအဲ့မှာဘာလုပ်နေရလဲအဲ့လိုပြောလိုက်တဲ့အချိန်တွင်းမှာပဲကြောက်ကနေပြီးတော့ဓာတ်နဲ့ဝမိုင်းလိုက်ပါတယ်တန်မာရဲ့လူသားတွေဘယင်စီကိုအကောင်းဆုံးတော့ပထမကမ်းလှမ်းချက်တွေလောက်ရလိမ့်မယ်သူ့ကိုမြင်မဲ့ကူးကြပါဦးဒဏ်ရာရတဲ့သူတွေနောက်ကိုရွှေ့တောက်ဝင်ထားပါဦးငါမင်းကိုကူးရပြီးတော့မှာပါငါရဲ့ရုပ်သေးရုပ်လေးတွေအကုန်လုံးလဲကျသွားတဲ့အချိန်မှာတောင်းအသက်ရှင်ကျန်တဲ့သူတွေသူတို့တွေကဘယင်တစ်ပါးရဲ့မွေးဖွားလာခြင်းကိုမျက်မြင်တွေ့ရတော့မှဂုဏ်ယူစရာပါပဲအဲ့အချိန်ကြီးအသက်ရှင်ခဲ့မယ်ဆိုရင်ပေါ့ဒီလိုနဲ့ကြောက်ကြီးကမျက်လုံးကလေဆာတန်းနေလိုက်ပြနေခဲ့ပါတယ်မစ္စတာချွေးကလည်းသူ့ရဲ့ flame arrow နဲ့ပြက်ပစ်ခဲ့ပါတယ်ဒီအခွင့်အရေးကိုအသုံးချပြီးကြောက်တွေကိုဖျက်ဆီးကြမစ္စတာဦးကလည်းလက်သီးနဲ့ဝန်ထိုးပေမဲ့ကြောက်ကချစ်ရလျောက်ထင်မသွားခဲ့ပါဘူးငါထင်ထားတဲ့အထက်ကိုပိုးတမ်းမာတာပဲဒီကောင်တွေကတော်တော်ခဏရှိရပဲနေအောင်သူတို့တွေကမော်ပညာကိုဒီလောက်တော့ခံနိုင်ရလားသူတို့တွေကမော်ပညာနဲ့တက်ခိုက်တာတွေကိုခံနိုင်ရှိနေရလားမစ္စတာချွဲငါရဲ့ဆိုင်နေရများတော့စိတ်ပိုင်းဆိုင်ရာဂါရီကလည်းအသုံးမဝင်တော့ဖြိုးနှောင်ဖြုံဒီစံကွာအခြားနည်းလမ်းနေမရှိတော့ဘူးလားအဲ့ဒါဆိုစောင်းညူကိုနှုတ်မဖြစ်တော့မယ်အိမ်ဝေချခံရတာလားကောင်းပြီလေဘာဖြစ်ဖြစ်သူ့အနှုတ်ကဒီတလန်းမရှိတော့တယ်ဒီလိုနဲ့မစ္စတာချွဲကစောင်းညူကို flame arrow နဲ့လှည့်ပစ်ခဲ့ပါတယ်အဆုံးထိကြည့်ပြီးတဲ့တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲ bye bye